ပါဒီနေ့ကတော့လေဟိုကျွန်းပတ်မှာမဟုတ်ပါဘူးလို့အတွင်းဘက်ကိုပတ်ပေါ့နော်ဒီကနေမှာဟိုအတွင်းပေါ့နော်အတွင်းလမ်းပဲပြောပါတော့ East Coast ဘက်ကနေပြီးတော့လေစိတ်ပေါ့နော်လေစိတ်ဂျရိုးစစ်မိုင်းကနေပြီးအတွင်းပဲပြန်ပတ်ဒီလိုအတွင်းလေးပဲဒါ happy လေးပေါ့နော်ဟုတ်ကဲ့ပါတော့ကြမယ်နောက်ကြရတဲ့ coffee type ဟောတိုက်ပါမယ် coffee တိုက်ပါမယ်လုံးဝကျွန်တော်နောက်ကြတာတော့တောင်းပန်ပါတယ် Okay စပိန်က၄ပေါက်ပါတော့ပါတော့ဒါကျွန်တော်တို့က relax မို့လို့ PCN တောက်ချောက်စီးပါတယ်ပေါ့နော်ဟိုဘက်တောက်ချောက် PCN စီးလာပြီဒီလမ်းကိုဖြတ်ပြီးသွားပြီဆိုရင်ဒီရှင်းနေတာ PCN တိုင်းပဲသွားမှာပေါ့နော်ရှင်းဆိုတော့ဒါတိုင်စင်းလမ်းကနေပြီးတော့ UV တို့ဘာတို့ကနေပြီးတော့ဟိုးပဲကျွန်တော်တို့ဒီကာသလွန်ထိသွားမှာဒီကာသလွန်ကနေမှ East Coast ကိုဖောက်ထွက် East Coast ကနေမှ Jerusalem ကနေမှပြန်ပြီးတော့ဒီဘက်ကိုပြန်ဝိုင်းမှာပေါ့အတွင်းဘက်ပါနော်အတွင်းဘက်ပေါ့ပေါ့အားရွေးလောက်ဆက်တာဒီချိန်တော့အပြည့်ပတ်နိုင်အောင်စူးစမ်းမယ်ဗျဒီပါဝေးဘူးဒီကစားပါဘူး။ဘာလဲဝေးဘူးရှေ့ရတာမင်္ဂလာပါပပတီတယောက်ထက် join နဲ့ဘောင်းရှိရောက်ပြသွားပါပြီခင်ဗျာ။အခုဆိုရင်တော့ဒါ relax စီးတာပေါ့နော်။တယောက်ကဒီ UB မှာစောင့်နေတယ်ဆိုတော့ကျွန်တော်တို့ရှေ့ရောက်ပြသွားပြီ။ရှေ့ရောက်ဒီကနေမှတိုင်စင်းကနေမှဒီကာသလောင်ဆင်းမယ်ဒီကာသလောင်ကနေမှ East Coast ကိုဖောက်ထွက်မှာဖြစ်ပါတယ်နော်။ဟုတ်ပါရလေးပါဒီကတော့ပြောစရာကောင်းပါတယ်ရှေ့ရောက်တောင်းမှဆိုတော့ဒီဟောပြောကြကြီးနေပွဲတောင်လဲလူတစ်တန်းလေးပေါ့နော်လူတစ်တန်းလေးကြားတယ်စီဒီယံဝင်တော့စီဒီယံရောက်တယ်အဲ့ဒီကတော့ပြန်သွားတယ်ဘာပဲတော့မစီမဒီ50တိတော့လာရောက်ကြတယ်ဟောပြောက်အခုကြည့်လိုက်ပြောက်အေးဟိုစင်တော့တပေါင်းကြီးတယ်ကားနဲ့ဝေးကောက်ပုံဒီထောင်ပြည့်ဝေးကောက်ရောက်တော့နောက်နိုင်ဘောလို့ဒီစကိုရောက်ဟုတ်ကဲ့ပါကလန်းတော့ရောက်နေပါပြီကျွန်တော်ဘယ်ထဲမှာနေရပါတယ်ဟော blogger ရှေ့လာလေ blogger လေ哟，不知道现在里嘞，没啥标的喽。blogger ရှေ့လာဒီမှာဟိုမှာမင်းနေတာဟိုခမ်းမျိုးမျိုးသမီးကသူ
သူဒီအင်းကြီးရတယ်မနေ့ကမှဒီကားကတော့မှာဝယ်ခဲ့တာတဲ့ဒီမှာဒီမနောက်နဲ့ပြီးဟိုနာဒီကားကတော့ဒါစင်ကုန်မှာအကြီးဆုံးရှိတယ်ဒီကားကတော့ကဲအခုဒီမှာအားလုံးပေါင်း8ယောက်ပါနော်မင်္ဂလာပါဒီနားလေးဘယ်နေရာလဲဒီနေရာပြောပြပါဦး မျိုးထဲပါ လိုင်းနောက်ကြောပေါ့ ဟုတ်ကဲ့အခုတစ်ခေါက်တော့စီးနိုင်လားပြောပါဦး အချိန်တွေကတော့မစိုးဘူးသူတို့ထင်ရတော့အစီအစဉ်တင်ဆက်နေတဲ့အချိန်တွင်းမှာပဲပေါ့လေ ရတယ်ဒီကောင်မိုက်တယ် ဒီကောင်မိုက်တယ်တဲ့ တတာ pressure ဝက်ကမှာ โอเคပါအခုဒါကတော့ဒီမှာဟိုလက်ကြည့်လိုက်တော့ fresh ဟိုပါပေါ့နော်အဲမြို့ထဲပေါ့စင်ကာပူရဲ့ downtown area ကိုမြင်နေရတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါပါပဲနော်ဟုတ်ရေပြည့်လို့ရပါတယ်ဒီမှာရေဖေးနဲ့ရေတောက်ပေါ့ခဏတစ်ပြုတ်နားပေါ့ပြီးတော့ဒါ East Coast ရဲ့အရှိဘက်အဆုံးပေါ့နော်ဒါ East Coast အဆုံးကိုရောက်ပါပြီလို့ဘိုင်ဘိုင် အမေဟိုမှာဆက်ပြီးတော့ဆက်ပြီးတော့ရိုက်လိုက်ပါအဖွင့်တော့ဒါ9ရောက်တော့ရှိပါတယ်နော်sorry နေပါဗျာ ညအားမမရဘူး ရှိမတော့ဘူး refilling time